ဒါရင်ချက်တွေ့ခြင်းဆိုတာတော့ရေပြားမှာအဆိုးတက်ကြဆင်းခြင်းဖြစ်ပါတယ်။ပုံမှန်အားဖြင့်ရေပြားမှာဆိုလို့ရှိရင်နက်ချရယ်မွိုက်စ်ချာရိုက်ဇင်းဖက်တာလို့ခေါ်ရပေါ့နော်။တဘာဝအားဖြင့်အဆိုးတက်ထင်ပြတဲ့ပစ္စည်းရှိပါတယ်။တချို့အခြေအနေတွေမှာဆိုလို့ရှိရင်တဘာဝအဆိုးတက်ထင်ပြတဲ့ပစ္စည်းတွေကယောနယ်လာတဲ့အခါမှာဒီရေပြားမှာရှိရပေါ့နော်။မွိုက်စ်ချာရိုက်ဇာတွေကယောနယ်လာတဲ
ยี่ปีนั้นชอบตัวจริงผมบอกสูสีเลยจำยี่นี่อะไรยี่ไอชีบาร์เลยไอเรื่องมันเนี่ยไม่ได้กูพยายามไม่สนเนาะยาที่อุจจาระยาที่อุจจาระสาวนี่มาสูรุ่นเช่นบ่เนาะลีดูเรื่องมาชีเลยสูดอากาศเส้นอะไรไอขามาเยี่ปีนั้นชอบตัวจริงปุ๊บยี่สูรุ่นเลยยี่ปีนั้นชอบตัวพิเศษบาร์เลยแต่ตาเป็ดตาชอบตัวสูร่าลูกยาที่อุจจาระเนี่ยเช่นเนี่ยมาพิจารณาบาร์เลยแล้วทุกคนเนี่ยพยายามไม่สูรุ่นเนาะกูเนี่ยพิมพ์มือเนี่ยปัตตาบาร์เล
ပေါ့ရှင်ရဲ့မှာနောက်ရှင်နွေးပူနဲ့ချူရာမျိုးဆက်ပြအပြင်သုံးတာတွေရာဆိုလို့ရှင်လေရေပြား၆သွင်းမှုပို့ပြီးရောစူးစီပါရှင်ရေပြား၆သွင်းခြင်းဖြစ်စေနောက်ထပ်အကြောင်းရင်းတစ်ခုကတော့သုံးဆွဲနေတဲ့စီးတွေကြောင့်လည်းဖြစ်တတ်ပါတယ်တချို့လင်းစီးတွေပေါ့နော်အထူးသဖြင့်ဝက်ချံမှာအသုံးပြုတဲ့ကုသတဲ့စီးတွေရာဆိုလို့ရှင်လေရေပြားကို၆သွင်းတတ်ပါတယ်အဲ့လင်းစီးတွေတောက်စီးတွေလည်းဆရာဝန
ရှင်ပြား၆တွေ့လားတာမန်အရေးပြား၆တွေ့လားဆိုလို့ရှင်တော့သိပြဿနာမရှိပါဘူးပုံမှန်စကင်ကယ်လေးတွေသုံးမယ်ဆက်ပြားလေးတွေကိုပေါ့နော်နူးညံ့တဲ့ဆက်ပြားလေးတွေသုံးပို့အရေးပြားကယူဆိုင်မယ်ဆိုလို့ရှင်တော့တာမန်အရေးပြားအတိုင်းပဲဖြစ်ပါတယ်ဒါပေမဲ့ dry skin ကိုဂရုမစိုက်ဘဲနဲ့ပြစ်ထားမယ်ဆိုလို့ရှင်တော့အရေးပြားကချောက်တွေ့ရနေပြီးရောရှားရံလာမယ်ကြမ်းတမ်းလာမယ်နောက်အဲ့ဒါကိုကုတ်တဲ့အခါမှာကုတ်ရည်ထင်လာမယ်ပိုးဝင်မယ်နှင်းကူဖြစ်နေပြောင်းသွားတာမျိုးတွေရှိပါတယ်နောက်အရေးပြားကပါးလာတယ်ပေါ့နော်ဒီအရေးပြားချောက်တွေ့လာတဲ့အခါမှာဆိုလို့ရှင်တော့ chemical ကိုရမလဲဆိုရင်တော့အရေးပြားချောက်တွေ့တာကိုဘလူကာကိုရမလဲဆိုရင်တော့အရေးပြားချောက်တွေ့တာကိုပို့ပြီးတော့စိုးစီတဲ့အရာတွေကိုရှောင်ကျဉ်ရမယ်ပေါ့နော်အမှဆုံးကပြောသွားရတဲ့မှာလဲပါပါတယ်ရေပူပူတွေနဲ့ရေချိုးတာမျိုးဆက်ပြပြင်စားသုံးတာမျိုးရှောင်ကျဉ်ပေးဖို့လိုပါတယ်အဲ့ဒါတွေကအရေးပြားမှာရှိတဲ့ natural moisturizer ကိုသူကဝက်ရှောက်လုပ်သွားတယ်ပြုံးတီးစေတယ်ပေါ့နော်အဲ့ခါမှာတဘာဝအစီမရှိတော့တဲ့ခါမှာအရေးပြားကပုံပြီးချောက်သွင်းနိုင်ပါတယ်အဲ့တော့အရေးပူပူချိုးတာတွေဆက်ပြပြင်းသုံးတာတွေကိုရှောင်ပေးရပါမယ်နောက်တစ်ခုကတော့ဗာလဲဆိုလို့ရှင်ဟိုဆေးတွေလိမ့်တဲ့ခါမှာပေါ့နော်အရန်ကိုပြင်းတဲ့ဆေးတွေကိုလိမ့်တဲ့ခါမှာ moisturizer တွေကိုဘယ်လိုရွေးချယ်သုံးစွဲကြမလဲဆိုလို့ရှင်တော့ကိုယ့်ရဲ့အရေပြားချောက်တွေ့ရဲ့ပမာဏပေါ်မှာပဲမူတည်ရဲ့လို့ရေပူရအဖြစ်ပြောနိုင်ပါတယ်။အရေပြားချောက်တွေ့လေးလေးပို့ပြီးပြစ်တဲ့ moisturizer ကိုအသုံးပြုရလေးဖြစ်ပါတယ်။ကိုယ့်ရဲ့အရေပြားကသိပ်ကိုချောက်တွေ့တဲ့နှင်းကုလိုမျိုးပိုင်ရှင်ပေါ့နော်နှင်းကုအရေပြားလိုမျိုးပိုင်ရှင်အရေပြားဖြစ်တယ်ဆိုလို့ရှင်တော့ moisturizer က ointment based moisturizer မျိုးအသုံးပြုသင့်ပါတယ်။ပုံမှန်ချောက်တွေ့ရုံလောက်အရေပြားဆိုလို့ရှင်တော့ lotion to cream type ကိုအသုံးပြုလို့ရပါတယ်ရှင်။ အကယ်၍ကိုယ့်အရေပြားက sensitive ဖြစ်တဲ့နောက်တစ်ခါကျတော့ဝက်ချန်ထွက်လွယ်တယ်ပေါ့နော်အဲ့လိုအရေပြားမျိုးဆိုလို့ရှင်တော့ gel type ကိုရွေးချယ်အသုံးပြုသင့်ပါတယ်ရှင်။ဒုတိယအနေနဲ့ကတော့ဒီ moisturizer တစ်ခုမှာပါတဲ့ ingredient တွေကိုကြည့်ရမယ်ပေါ့နော်။ဒီ moisturizer တစ်ခုမှာဒီခန္ဓာကိုယ်ရဲ့အရေပြားကနေပြီးတော့ transepidermal water loss လို့ခေါ်တဲ့ရေဓာတ်ဆုံးရှုံးတာကိုဖြည့်တင်းပေးနိုင်မယ့်ရေဓာတ်ဆုံးရှုံးတာကိုကာကွယ်နိုင်တဲ့ active ingredient ပါလဲဆိုတော့ကြည့်ရမယ်ပေါ့နော်။ glycerin တို့ sodium PCA တို့ ceramide တို့ပါဆိုလို့ရှင်တော့အရေပြား
active ingredient ဖြစ်ပါတယ်အဲ့အမျိုးတွေတွေကနေပြီးတော့ပါဝင်တဲ့ဟာကိုရွေးချယ်တင်ပါတယ် chemical solution sensitive skin paraben free linoleum free moisturizer မျိုးကိုရွေးချယ်တင်ပါတယ်ရှင်နောက်တစ်ခုကတော့အရေးပြား6 antioxidant ပါလာပေါ့နော် vitamin E လိုမျိုး antioxidant ပါတယ်ဆိုလို့ရှင်အရေးပြားပျက်စီး ingredient moisturizer Now, so on to any moisturizer, quality, or GMA, but quality go ye buya up in balloon, you think I'm a solution, tolo de nine GMA, Biro, FDA, GM, Biro, Jatala, Bono. Now, Jibiasia, when the dermatologist recommended Bono, Elumu, moisturizer, new solution, or does it tell us at don't you nine, quality, she and moisturizer, Lu, ye buya up in the man. အခုဆိုရင်ရေပြား 6 တွေ့ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိရှိပြီးလို့မျှော်လင့်ပါတယ်အားလုံးပဲရေပြား 6 တွေ့ခြင်းကင်းရှင်းပြီးတော့ဆိုပြတဲ့အားရည်လေးတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆန္ဒပြုလိုက်ပါတယ်ရှင်